မင်္ဂလာပါရှင်။သူသားစွန် channel လေးကနေပြန်လည်ကြိုဆိုလိုက်ပါတယ်။ဒီနေ့မှာတော့ Uret နိုင်ငံကိုအာနာတင်ခဲ့တဲ့တမရဆာဒန်ဟူစိန်အကြောင်းပြောပြပေးတော့မှာဖြစ်ပါရယ်ရှင်။သူရဲ့နောက်ဆုံးစက်တင်ဘာလ3လေကိုတိချင်နေဆိုရင်တော့ဒီဗီဒီယိုလေးကိုအဆုံးထိကြည့်သွားပေးကြပါဦးရှင်။သူဟာ Uret နိုင်ငံရဲ့ပြည်သူ့မများတမရတူဖြစ်ပါရယ်။1999ခုနှစ်စိုရင်း66ကနေ2003 AP 6ထိတောင်းဝင်ထန်းဆောင်ခဲ့ပါရယ်။ Tollay Uret Socialist Ba Party ရဲ့ ဥဆောင်အဖွဲ့ဝင်ဖြစ်ခဲ့ပြိတဲ့လားဥရက်လူမျိုးရဲ့အဋိကာကိုင်းပကရက်အခြေစိုက်ဘားပါတီနဲ့၎င်းရဲ့ဒေသတွင်အဖွဲတခုဖြစ်တဲ့အရက်ယော်နုံးမှုနဲ့ဆိုရှယ်ဝါတာကိုလက်ခံအားပေးတဲ့ဘားဝါတာဥရက်ဘားပါတီတို့ရဲ့ထိတ်တန့်ဖွယ်လှစ်ဖြစ်ပါတယ်1968အာနာသိမ်းယူမှုမှာဆက်ဒန်ဟာအရေးပါတဲ့အခမ်းကဏ္ဍကနေပါဝင်ခဲ့ပါတယ်အဲဒီနောက်မှာတော့ဥရက်မှာ၎င်းပါတီအာနာရရလာခဲ့ပါတယ် သူဟာကျမ်းမာရေးချူချတဲ့ပို့ချတီအမဟက်ဆန်အေဘကာရဲ့အောက်မှာဒုတိယတမနာအဖြစ်ထမ်းဆောင်ခဲ့ပါဗျ။အောက်စုအဖွဲ့အများပြဟာအစိုးရကိုတော်လှန်နိုင်ခြင်းရှိတယ်လို့ယူဆပြီးအစိုးရနဲ့လက်နက်ကိုင်တပ်ဖွဲ့သားပနိပခါတွေကိုတင်းတင်းကြပ်ကြပ်ထိန်းချုပ်ရန်လုံခြုံရေးတပ်ဖွဲ့တွေကိုထူထောင်ခဲ့ပါဗျ။ရေနံထုတ်လုပ်တဲ့နိုင်ငံခြားဗန်များကို1990မှာစက်ဒန်ကပြည်သူပိုင်သိမ်းခဲ့ပါဗျ။ကပကူလာတမကားရဲ့စီပွားရေးပိတ်ဆို့မှု ပင်လယ်ကွေ့စပွဲအီရန်အီရတ်စပွဲတွေကြောင့်နိုင်ငံရေးလှုပ်မှုရဲ့စနစ်ကြီးဟာနောက်ဆုံးမှကြွေထုခဲ့ရပါဗျ။ရေနံမှရတဲ့ငွေကြေးနဲ့အီရတ်စစ်ပွဲကြီးကိုအလွန်အမြံဦးမော့လာစေရန်ကူညီနိုင်ခဲ့ပါတယ်။1990နှစ်များတချိန်မှာဆက်ဒန်ဟာအဆိုရစနစ်မှာ၎င်းရဲ့ဩဇာကိုခိုင်မာစွာတည်ဆောင်နိုင်ခဲ့ပါတယ်။နိုင်ငံရဲ့အာဏာရနေရာအများစုကိုဆွနီအီရတ်များဖြစ်ဖြစ်ရှိပါတယ်။ဆွနီအီရတ်များဟာလူနည်းစုဖြစ်ပြီးတော့ ပိုင်းပြလူကြီးရဲ့ငါဘုံတဘုံအရေးအတွက်ရှိပါတယ်1999ခုနှစ်မှာဆဒန်ဟာတယဝင်းရထုအားနာရလာခဲ့ပါတယ်အဲ့ဒီမတိုင်မီကခုနှစ်နှစ်ကြကြတယဝင်းမဟုတ်ပေမဲ့အီရတ်ရဲ့အဋိကခေါင်းဆောင်ပဲဖြစ်ပါတယ်လှူရှာမှုအချို့ကိုနစ်ကုတ်ခဲ့ပါတယ်အထူးသဖြင့်ရှာအားလှူရှာမှုနဲ့ကလှူရှာမှုတို့ဖြစ်ပါတယ်ဒီလှူရှာမှုနှစ်ခုဟာအဆိုရပြုတ်ကြရင်လည်းလွက်လက်မှုရရှိရဲတို့ကိုအာယုံချပြီးအီရန်အီရတ်စစ်ပွဲနဲ့ ပင်လကွေစ်ပွဲတွင်အာနာထိန်ရန်ကြိုးစားတဲ့အလှချမှုဖြစ်ပါတယ်။တဖက်မှာလည်း IR အချို့ကဇာဒန်ရဲ့အမေရိကန်စန့်ကျင်ရေးနဲ့အစ္စရေးတိုက်ခိုက်ခြင်းအတွက်ထောက်ပနာပြုကြပါတယ်။သူရဲ့ရက်ဆက်ပြင်းထန်တဲ့အာနာရှင်စံမှုကိုရှုတ်ချခြင်းခံခဲ့ရပါတယ်။နိုင်ငံရေးရသုံသွင်းခြင်းနဲ့လူမျိုးရုံတပ်ဖြတ်မှုများစွာမှာဆာဒန်အစိုးရအဖွဲ့အလုံးချုပ်ရင်းများကတပ်ဖြတ်တဲ့အီရက်ဒီတူအရေးအတွက်ကို9သိန်းခွဲခန့်ရှိမယ်လို့ခန့်မှန်းကြပါတယ်။အီရန်နဲ့ကူဝိတ်ကို ဆັດတန်ရဲ့ကြူကြုံမှုများနဲ့စစ်နယ်ဖြစ်လူသိင်းချပြီးသိစေခဲ့ပါဗျ။အမေရိကန်ဥဆောင်တဲ့မဟာမိတ်အဖွဲ့မှအီရတ်မှာဆັດတန်အားဖေရှားဖို့ဆိုပြီးအီရတ်ကို2003မှာတိုက်ခိုက်ခဲ့ပါဗျ။ဒီတိုက်ခိုက်မှုမှာတော့အမေရိကန်သမ္မတဂျော့ဘွတ်၊ဗြိတိရှားဝင်းဂျီချော့၊တုန်နီပလဲတို့ကသူအားအဖြတ်အင်းအာဂျီလန်နဲ့များပိုင်ဆိုင်တဲ့အကေတာအဖွဲ့နဲ့ချိန်ဆမှုရှိတယ်လို့မာယွန်စာဆွဲကြပါဗျ။ ၎င်းရဲ့ဘားပါတီကိုဖျက်သိမ်းပြီးဒီမိုကရေစီစစပိုင်းပြည့်ရွေးကောက်ပွဲတွေကိုကျင်းပစေနိုင်ခဲ့ပါတယ်။၂003ဒီဇင်ဘာ27မှာတော့စစ်တပ်ကိုလက်ဝဲဖမ်းမိခဲ့ပါတယ်။အီရတ်ဂျာဖြတ်အစိုးရရဲ့အုံသိင်ဆစချင်းခံရပြီးအီရတ်တရားရုံးက၎င်းအားလူအခွင့်အရေးရာဇဝတ်မှုနဲ့ဆွဲချက်တင်တာတိုးပေးခဲ့ပါတယ်။၂006ဒီဇင်ဘာ30မှာတော့ကွန်မြတ်ခံခဲ့ရပါတယ်။ဂျေဇုတင်ပါတယ်ရှင်။နောက်ပိုင်းလေဘ హు တုတ္တယာဇာရီကိုတင်ဆက်ပေးོ་မှာမို့ ကျမရဲ့ channel လေးကို like and subscribe လေးလှူထားပေးကြပါဦးရှင်။